မြမလွတ်လပ်ရေးဖခင်ကြီးဗိုလ်ချုပ်အောင်ဆန်းနဲ့အာဇာနည်ခေါင်းဆောင်ကြီးတွေရဲ့ကုဗိမှန်ကိုအများပြည်သူကြည့်ရှုနိုင်ဖို့ပထမဆုံးအဖြစ်နဲ့ဂျွန်လ၁ရက်နေ့မှာစတင်ဖွင့်လှစ်လိုက်ပါတယ်။အပတ်စဉ်တနင်္လာနေ့နဲ့ပြန်တန်းဝင်ပိတ်ရက်တွေကလွဲပြီးတနစ်တာပတ်လုံးမနက်၈နာရီကနေညနေ၅နာရီထိဖွင့်လှစ်သွားမှာဖြစ်ပြီးအများပြည်သူတွေကဝင်ကြေးပေးကဂါရဝပြုလာရောက်နိုင်ဖို့ရန်ကုန်မြို့တော်စီရင်တာယာရေးကော်မတီကကြေညာခဲ့ပါတယ်။ကလေးလေးတွေသူတို့ပို့ချုပ်ကိုရှိတဲ့အောက်ကူနေရာမှာရှိတာကိုတည်စေချင်လို့လာပြတာပေါ့။အရင်တော့လာခွင့်မရှိဘူးပေါ့လေ။အခုလိုလာအခုလိုပြန်ဖွင့်ပြီးတော့လာခွင့်ပြုတဲ့အတွက်ကြောင့်ပျော်လဲပျော်တယ်ဝမ်းလဲတာတယ်ကုန်လဲယူတယ်။အခုလိုနေတိုင်းခွင့်ပေးတော့တအားကောင်းတော့ပေါ့။ချိန်ရှိရှိတလို့ပဲကျွန်တော်တို့ပို့ချုပ်ရှိမှအများတန်းလာပြီးကာဗရာပြုမှာပဲ။ဆိုရင်ကနေတရားကိုဖွင့်စေချင်တာပေါ့ဖွင့်စေချင်တယ်ဆိုတော့ကျွန်တော်တို့ကအခုလွတ်လပ်ရေးနေ့တို့ပြည်အောင်စုနေ့တို့ဘာလို့ဆိုရင်ဟို TV ရပဲမြင်ရတယ်ဗျာဒီလိုမျိုးတက်တွေ့ကြကြကျွန်တော်တို့ဟောတယ်မလားမျက်မြင်ကိုယ်တွေမတွေ့ရတဲ့အခါကျတော့ဟိုကိုယ့်ရင်ထဲမှာတော့မကောင်းဘူးပေါ့အခုလိုဒီလိုဖွင့်ပြလိုက်တဲ့အပေါ်မှာအခုနိုင်ငံအကြီးအကဲတွေရောသမ္မတကြီးရောဘာအကုန်လုံးကျေကျေတင်နေလူကြီးချက်200ကလေးချက်200နဲ့နိုင်ငံသားတအုပ်ကို3ဒေါ်လာဝင်ကြေးသတ်မှတ်ထားပြီးအာဇာနည်ပိတ်မှန်ကိုစတင်ဖွင့်လှစ်တဲ့နေ့မှာတော့လာရောက်ကာရဝပြုသူ10ခန်းန်းသာရှိခဲ့ပါတယ်เจ้าหน้าတွေကတော့အခမဲ့ဝင်ရောက်နိုင်တယ်လို့ဆိုပါတယ်။ဝင်လင်းတဲ့ခင်မလို့ကျွန်တော်တို့နိုင်ငံကောင်းဆောင်ကြီးတွေလာပြီးတော့အမတ်တရအုပ်ကြီးတွေပေါ့နော်။လာပြီးတော့လေ့လာရတဲ့ကျွန်တော်တို့တစ်ခေါက်မပြတ်ဘူးတို့ညီရယ်လေ။ဝမ်းသာပါတယ်၊ကိုကြီးပါတယ်ဒီလိုညံလို့ရောက်တာ။ဒီနေ့ဆိုလို့ရှိရင်တော့လူတွေတိတ်မတိကြဘူး။ဆိုတော့နောက်နေ့ဆိုလို့ရှိရင်ပြီးလို့ရှိရင်ဆိုတော့ကိုလေးစားတဲ့လူတွေနော်အမတ်တရရှိတဲ့လူတွေလာပြီးလေ့လာကြမှာပါ။